များကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီဝမ်ရဲ့အဖွင့်ပွဲစဉ်အဖြစ်ရင်မိုးအောင်ရဲ့ရာရောင်းအစီအသင်ဟာပေါ်အစီအသင်နဲ့ရှင်ပြိုင်ကစားခဲ့ပါ၏။အဆိုပါပွဲစဉ်မှာရင်မိုးအောင်ကရှာရောင်းအစီအသင်နဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါ၏။ပေါ်အစီအသင်ဟာတန်တက်ရာရောင်းအသင်ကိုပုံမိုဖိကစားနေခဲ့ပေမယ့်ရင်မိုးအောင်တို့ဟာလည်းပြန်ပြန်တိုက်စစ်ကနေတစ်ဆင့်ပြိုင်ဘက်အသင်ကိုဖိအားပေးနေခဲ့ပါ၏။ဝေကစားချိန်38မိနစ်မှာရီမိုးအောင်နဲ့အသင်းဖော်ရဲ့အခြေအဆက်ကနေရာရောင်းအစီအသင်းဥဆောင်ကိုစတင်ရရှိခဲ့ပါတယ်။ပထမပိုင်းအပြီးမှာတော့ရီမိုးအောင်ရဲ့ရာရောင်းအသင်းဟာတကူကူမရှိဖြစ်ဥဆောင်နိုင်ခဲ့ပါတယ်။အနိုင်ရလက်ကိုထိမ့်သိမ့်နိုင်ဖို့အတွက်ဒုတိယပိုင်းအစမှာရီမိုးအောင်ကိုလူစားလဲခဲ့တဲ့မိပြရဲ့အဆုံးဖြတ်ချက်ဟာမှားယွင်းသွားခဲ့ပါတယ်။ရှာရောင်းအသင်းဟာဒုတိယပိုင်းမှာတွင်ကို၃ကိုအထိခွင့်ပြုလိုက်ရပြီးပွဲအပြီမှာတော့ရှာရောင်းအစီအသင်းဟာပေါ်အစီအသင်းကို၃ကို၁ကိုဖြင့်ရှုံးနိမ့်သွားခဲ့ပါသည်။မင်းညာကရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်မှာမေမိုးအောင်ကိုလူစားလဲလို့ရှုံးနိမ့်ခဲ့ရတဲ့ရှာရောင်းအသင်းဆိုတဲ့အကြောင်းကိုတိစက်ပြီးခြင်းဖြစ်ပါသည်။ဤသို့အားပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်။